အားလုံးပဲမင်္ဂလာပါ my tv မြန်မာမှာပြန်လဲကြိုဆိုပါတယ်ကျွန်တော်ကတော့ရေဘော ED ပါဟုတ်ကဲ့ပါကျွန်တော်တို့ဒီနေ့ session နေ့မနခင်အစီအစဉ်လေးစမယ်ပေါ့နော်အဲမနခင်အစီအစဉ်လေးမှာကျွန်တော်တို့ရဲ့အဆိုတော်ကြီးတယောက်ပေါ့နော်ကိုယ်လွန်သွားတဲ့အကြောင်းအရေးစပြောမယ်ပေါ့နော်အဆိုတော်ကြီးဆိုင်းဆိုင်ပေါ့မနေ့ည9:00 နာရီပါဒါရန်ကုန်အင်းစိန်မြို့နယ်ကောင်းအထုကုစေုံမှာကွယ်လွန်သွားခဲ့တယ်လို့သိရပါတယ်အဲဒီဆိုင်းဆိုင်မှုကကျွန်တော်တို့အရင်ကြိုက်တဲ့အဆိုတော်တယောက်ပါပေါ့နော်အဲတော့သူလည်းအသက်တော်တော်ကြီးနေပါယောဂလည်းမထနိုင်တဲ့အနေအထားမျိုးတွေ့ရတယ်ပေါ့နော်အဲဒီတော့စိတ်မကောင်းပါဘူးမိသားစုနဲ့ဒါထပ်တူဝန်းနေရပါတယ်အဲတော့ဆိုတော်ကြီးဦးဆိုင်းဆိုင်မောကောင်းရမောင်ရရောက်ပါစေလို့ဒီကနေဆုတောင်းပေးပါတယ်ကောင်းပါတယ်နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့အဆုတ်ပြတ်တဲ့နေရာတိုင်းပြည်မှာသူကအလူကောင်းပကတိရှိနေမယ်ဆိုရင်သူလည်းဒီဒုက္ခတွေကိုရင်ဆိုင်နေရအောင်ပါစိတ်တွေညစ်နေအောင်ပါเนาะတိုင်းပြည်အတွက်မျက်စိမအေးရအောင်ပေါ့เนาะမျက်စိမအေးရအောင်เนาะလူရုံးမှာတစုရဲ့လှုပ်ကြံမှုကြောင့်ကျွန်တော်တို့တိုင်းပြည်ကြောက်ခဲကြနေတာဒါဘယ်သူမှမျက်စိမအေးရအောင်ပေါ့เนาะဒါကိုဝင်ပြီးဖြာခင်းခြင်းတဲ့ကောင်တွေကလည်းအများကြီးပေါ့ဗျာเนาะအဲ့တော့ဒီနေရာမှာကိုယ်တရင်တော့မဟုတ်ဘူးသူများတရင်ပေါ့เนาะမြတ်တဲ့ရင်လေးနည်းနည်းလေးထူကြတော့ပြောမယ်ပေါ့နော်အဲ့ဒါပါလဲဆိုဒီနေ့ကတော့ကျွန်တော်တို့ဒေါ်နယ်ထရန့်ကိုလှုပ်ကြံတယ်ပေါ့လှုပ်ကြံတော့ဒေါ်နယ်ထရန့်နယ်ယောက်ကိုဖြတ်ပြီးတော့ထိသွားတယ်ထိသွားတော့ဘာဖြစ်လဲဒါကသူကအဲနာမည်ရသွားတော့ဗျာနော်နာမည်ကြီးသွားတော့နာမည်ရသွားတော့သူ့ရဲ့တောက်ကန်တဲ့လူလူကြားမှာအခုဘာထူကြလဲဆိုတော့ဒီဒေါ်နယ်ထရန့်ရေကောက်ပွဲအောင်နိုင်ရေးအတွက်ပေါ့နော်အီလူမတ်စ်ကအတူကူညီမယ်တဲ့အယူကဝဲရှင်ပြိုင်မှုအဲဒေါ်နယ်ထရန့်ကိုအီလိုမတ်စ်ကရန်ကုန်ဝေးအစ်စ်ပေါ့နော်တိဆောက်ပြီးတော့မှ travel ကနေရက်ထီသွားမယ်ဖြစ်ကြောင်းနဲ့ Wall Street Journal ရေးသားထားတာတွေ့ရတယ်ပေါ့နော်အော်မဲဆွယ်စီယုံအပြီးမှာပဲအီလိုမတ်စ်ကထောက်ပံ့ရေးငွေအစ်စ်အဖြစ်ပေါ့နော်တလောက် American Dollar 45သန်းကူညီထောက်ပံ့သွားမှာလည်းဖြစ်တယ်အဲ့တော့မဲဆွယ်လူတိုင်းဝင်က American PAC လို့ခေါ်တဲ့အဲနာမည်ပေးထားတဲ့နိုင်ငံရေးအုပ်စုထံကိုရောက်ရှိသွားမယ်။အာအမေရိက PAC ကဒီနိုမာယူကော့ပွဲမတိုင်ခင်အဆုံးဖြတ်ပေးတဲ့အကြိတ်နဲ့ရှင်ပြန်ရတဲ့ပြည်နယ်တွေမှာမဲဆန္ဒရှင်တွေမှတ်ပုံတင်တာတွေအချုပ်တင်မဲတွေစာလိုက်မဲကိစ္စတွေကိုအလေးပေးဆောင်ရနေတဲ့အုပ်စုဖြစ်တယ်။အဲ Tesla တီထောင်သူ Elon Musk ကဒါအမေရိကန်သမ္မတအဖြစ် Trump ဝင်ရောက်အရေးခံပါဘူး။ပြည်ဝထောက်ခံခဲ့အပြည်ဝထောက်ခံတဲ့ဆိုတဲ့အကြောင်းကို2022ခုနှစ်မှာသူဝယ်ယူခဲ့တဲ့ social media ပေါ့နော် X မှာဒါစတင်ရေးသားခဲ့တာဖြစ်တယ်အဲ့တော့ဒီနေရာမှာအာထရန့်ကစီဝိုင်းတမအီလိုမတ်စ်ကလည်းစီဝိုင်းတမအဲ့တော့စီဝိုင်းတမကစီဝိုင်းတမကိုထောက်ခံတာပေါ့နော်အဲ့တော့အထရန့်အစိုးရကအဲဒီအခုလာမယ့်ယူကော့ပွဲမှာရေးပန်းစားတယ်နိုင်မယ်လို့လည်းတော်တော်များများကတွက်ထားတယ်ပေါ့နော်အဲ့ဘာဖြစ်လို့လဲဆိုတော့အမေရိကန်ရဲ့စီဝိုင်းပေါ့နော်အမေရိကန်ရဲ့အမျိုးသားအကျိုးစီးပွားကိုကာကွယ်မယ်လို့ဒါအမေရိကန်လူထုကယုံကြည်တယ်ပေါ့နော်ဒေါ်နယ်ထရန့်ကဒါစီဝိုင်းလောက်တာမှာအင်တာတော်တယ်နောက်တစ်ခုကသူ့ရဲ့ကြီးညာစာရန်ထွက်သွားပါတယ်အဲ့ဒီမှာကလည်းသူကဒီစီဝိုင်းကိစ္စကိုပဲပြောတယ်နောက်တစ်ခါလုံချုံရေးပေါ့နော်လုံချုံရေးနဲ့ပတ်သက်ပြီးတော့မှအဲသူတိုင်းပြည်ကိုလုံးဝအထိမခံပါဘူးနောက်တစ်ခုကျွန်တော်တို့တရားမဝင်ဝင်ရောက်တဲ့ကိစ္စတွေကိုလည်းအပြင်းထန်တားဆီးသွားမယ်လို့ပြောတယ်နောက်တရုတ်ပေါ့နော်တရုတ်ကတင်သွင်းတဲ့ဒီလျှက်စစ်ကားတွေကိုလည်းဒါခွန်နေတူကောက်ဖို့တရုတ်ကလည်းစော့မယ်နော်ဟိုဟာကိုလည်းရုရှားကိုလည်းစော့မယ်သူကစီဝိုင်းရမယ်နိုင်ငံကောင်ကသူကချော့ပြီးမှမဟုတ်စီဝိုင်းရသူကအကုန်လုံးပြင်းပါနောက်သူ့နိုင်ငံအကျိုးစီးပွားဖြစ်မယ်ဆိုလို့ရှိရင်ဘယ်နိုင်ငံကောင်ကသူချော့ပြီးမှမဟုတ်ဘူးပေါ့နော်အဲ့လိုအနေအထားမျိုးတွေ့ရတယ်ပေါ့နော်အဲ့တော့အဲဒီနေရာမှာနည်းနည်းလေးအဲကျွန်တော်ဆရာတွေကျွန်တော်မေးကြည့်ရပေါ့နော်မေးကြည့်တော့ဒီဒီမိုကရက်တစ်နဲ့ကျွန်တော်တို့ရီပက်ဘလစ်ကန်နဲ့ဘာကွာလဲလို့ကျွန်တော်မေးကြည့်တော့သူကဒီမိုကရက်တစ်ကအရင်ကတော့လူကြိုက်များတယ်သူကဘာလဲဆိုတော့သူကကျွန်တော်တို့ social welfare ကိုသွားတဲ့ပုံစံရှိတာပေါ့နော်အဲ့တော့လူတွေကခုစီးပွားရေးတွေကကြက်တဲလာတဲ့အချိန်မှာဒီအလုံးမလုံးတဲ့လူတွေကိုထောက်ပံ့ရတဲ့ကိစ္စမျိုးတွေပေါ့နော်သူတို့ရှိရအခွန်တွေကပိုပိုပြီးတိုးကောက်လာတယ်အဲ့တော့သူတို့ကဒီ social welfare ကိုပေးရတဲ့အတွက်ဒီအလုံးလုံးတဲ့လူတွေကညှို့ညင်လာတယ်အဲ့တော့ကိုရကိုယူဆိုတဲ့အနေအထားမျိုးကိုအမေရိကန်ပြည်သူကပြန်ပြီးတော့မှတောင်းတလာတဲ့အနေအထားမျိုးတွေ့ရတာပေါ့နော်အဲဒီ Republican ကြတော့သူကအမျိုးသားရေးကိုနည်းနည်းဦးတည်တယ်
ကျွန်တော်တို့တမရိကန်ထရန့်မဲ့ဖြစ်ဖြစ်အဲဂျိုးဗိုင်ဒန်မဲ့ဖြစ်ဖြစ်ဘယ်သူတက်တယ်ကျွန်တော်တို့တိုင်းပြည်အတွက်ကဘာမှဖူးကြမလာပါဘူးเนาะအဲ့တော့အမြင့်ဆုံးကျွန်တော်တို့မျှော်လင့်နိုင်တာကအာဆီယံကနေသွားတဲ့ဘုံတဘောတူညီချက်၅ချက်ကိုပဲထောက်ခံပါတယ်เนาะဒါလောက်ပဲရှိပါတယ်အဲ့တော့တိတ်မျှော်လင့်စရာမရှိဘူးအမေရိကန်ယူကော်ဘုံနဲ့ပတ်သက်ပြီးတော့မှဒါလေးကကြုံလုံးလေးပြ
ယူဘောရခိုင်ပြည်ရခိုင်ရခိုင်တိုင်းသားတွေသူ့ရဲ့ရခိုင်ပြည်သူပြည်သားတွေတုံးစီပေါ့နော်ဒါကျွန်တော်တို့ဂူရီတာပေါ့ကိုလည်းကိုပြည်နေမှာကိုထွက်တာထွက်တဲ့အရင်းနည်းနဲ့ကိုကလောက်ပေါ့နော်ဒါပဲရှိတာသူများပြည်နေဘာလို့လျှောက်လဝကြီးအုပ်ပြီးပုံမှာလောက်နေမှာနော်အာမတရားတာလေအဲ့မတရားမှုဒီကနေ့တိုက်နေကြတာပဲဒါပဲနော်ဒါပေမဲ့တခုတော့ရှိရပါဘောနော်အဲ့မှာပြည်နေဒီမှာကောင်းဆောင်နေတဲ့လူတွေကတော့စီမံခန့်ခွဲမှုပိုင်းမှာတော့တရားပြည်သူပေါ်တရားမျှတမှုရှိဘူးလို့လိုအပ်တာပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ပြင်းလိုက်တဲ့ဟာလေးပေါ့နော်ပကိုးရုံးမပေါ်တက်လာတဲ့အကြမ်းဖက်စစ်ကောင်စီတက်ကိုစောင့်ပြီးတော့တိုက်တာခုနှစ်ဦးသေပါတယ်အခုနော်ကျွန်တော်တို့ပကိုးရုံးမထဲမှာနော် PDF တွေရှိတယ်နော်ကျွန်တော်တို့ PDF တွေအခဏခဏကြားနေရတယ်နော်ပြင်းတာဒီကောင်တွေကိုပြင်းတာပကိုးရုံးမထဲမှာရှိတယ်နော်အားမငယ်နဲ့နော်တစ်ချိန်ကြားလို့ရှိရင်ကျွန်တော်တို့အောက်ပိုင်းဆင်းလိုက်အဲ့ဖွဲ့တွေနဲ့ပေါင်းမိနေမယ်နော်ဒီကောင်တွေပကိုးရုံးမထဲလဲဒီကောင်တွေမမှုန်နိုင်တော့ဒီကောင်တွေလက်နေပြီနော်အဲ့တော့ဘာမှလဲဆိုတော့ပကိုးရုံးမအနောက်ခြမ်းတာရီခေမင်းလာမြို့နယ်စချောင်းအင်းစားချောင်းအင်းကျေးရွာမှာပကိုးရုံးမအတွင်းကိုတဲ့စစ်ကြောင်းထိုးဝင်လာတဲ့အကြမ်းဖက်စစ်ကောင်စီတက်နေတာယာဝတီခရိုင်တရင်383တက်ခွဲ3တက်ခွဲ2စသဖြင့်ပေါ့ဗျာ။နော်အဲ့မှာသူတို့တနာရီမိနစ်30ဝန်းကျင်ကထိတွေ့တိုက်ပွဲဖြစ်တယ်ပေါ့နော်။ရက်ကတော့15ရက်နေ့ရနော်။အဲ့တော့အင်အား150ဝန်းကျင်ပါတယ်အဲ့စစ်ကြောင်းကိုတော်လိုင်းအဖွဲ့တွေကစနိုက်ပါတွေနဲ့စောင့်ကြည့်ပြီးပြစ်ခတ်တိုက်ခိုက်တာပေါ့နော်။အဲ့တော့နှစ်ဖက်လက်နက်ငယ်နဲ့ပြစ်ခတ်တယ်။အဲ့တော့ဒီကောင်တွေ5កောင်တော့5កောင်မဟုတ်ဘူး။ကြည့်လိုက်အောင်မယ်ခုနှစ်កောင်ခုနှစ်កောင်တော့လစ်ပြီးတော့မှပြန်ပြေးွားတယ်ပေါ့ဗျာတက်ကတော့အဲ့တက်လာတဲ့တက်ကတော့ခမရ53လေးတက်ရင်အလံတစ်ခုတွေ့တယ်တဲ့နော်ဟောကျွန်တော်တို့စစ်တွေမှာစစ်တွေမှာဒေသခံတွေကိုဖမ်းဆီးပြီးငွေညှစ်နေတယ်လို့သိရတယ်အဲ့တော့ရခိုင်ပြည်နယ်စစ်တွေမျိုးအဝင်အထွက်တွေကိုပိတ်ဆို့ထားတယ်အဲ့စစ်ကောင်စီတပ်သားတွေကဒေသခံတွေကိုမတရားဖမ်းဆီးတယ်ဖမ်းဆီးပြီးလို့ရှိရင်သူကအဲတယောက်ကိုပေါ့နော်တယောက်ကိုငွေကျပ်30နဲ့50အထိပေးမှလွတ်ပေးမယ်လို့ပြောတယ်ပေါ့ပတ်စံရှာနေကြပြီပတ်စံရှာနေကြပြီပေါ့နော်တရောင်းသားတွေဓမြတိုက်တာပေါ့ဗျာနော်အဲ့တော့ဇူလိုင်လပရမတ်အတွက်ပရမတ်ပတ်အတွင်းမှာတဲ့ကုန်တန်းရက်ကွက်စက်ရုံစုရက်ကွက်မြို့တကြီးရက်ကွက်နဲ့ထန်းပင်ရင်ရက်ကွက်တို့ကနေပြီးတော့ဒေသခံ10ယောက်ကျော်ဖမ်းဆီးရဲ့အဲ့တော့30နဲ့50အထိပေးမှလွတ်ပေးမယ်လို့ပြောတယ်ပေါ့နော်သူတို့ကတော့ဒါအပြည့်မရှိတဲ့ဒေသခံတွေကိုဖမ်းပြီးတော့ငွေညှစ်နေတာလို့ပြောတယ်ပေါ့နော်အဲ့တော့တိုင်းပြည်တိုင်းပြည်လုံးမှာဒီခွေးတွေရှိနေသူတွေကတော့ကျွန်တော်တို့ပြည်သူတွေကတော့ခံနေရအောင်ပါပဲเนาะအဲ့တော့ဒီခွေးတွေကိုတုတ်တင်ရှင်းလင်းဖို့လိုရတယ်အဲ့တော့တက်တုံညာနှစ်ခွန်စစ်စင်ရေအပိုင်းနှစ်23ရက်နေ့မြောက်23ရက်မြောက်နေ့เนาะစစ်စင်ရေအကြောင်းပေါ့เนาะတမားနှစ်နေပြီမိုးကုတ်မြို့နယ်အရှေ့ပိုင်းမိုးကုတ်အရှေ့ပိုင်းကိုကျွန်တော်တို့ပြင်းနေပါပြီเนาะမိုးကုတ်အရှေ့ပိုင်းတော်တော်လေးပြင်းနေပါတယ်အဲ့တော့လကခခလာရ8188တပ်ဖွဲ့ဝင်နေရနေပြီးထိုးစစ်စင်တိုက်ခိုက်လာတဲ့အတွက်ကြောင့်မလို့လေပန်းမတိန်လို့ဖတ်မှာပန်းမတိန်လို့ထွက်ဖတ်မှာတော့မသိဘူးเนาะအနီးတစ်ဝိုက်မှာတောင်းတက်မတော်နဲ့ရင်ဆိုင်တိုက်ပွဲဖြစ်ခဲ့တယ်အဲ့ဒါက17:59နာရီမှာအဲကဘာလုံးစီဒီအနီးတစ်ဝိုက်မှာလည်းအချမ်းဘတ်စစ်ကောင်စီနဲ့တောင်းတက်မတော်ဖြစ်တယ်နောက်မိုးကုတ်ဗျူဟာပူပေါင်းအဖွဲ့တွေနဲ့တိုက်ပွဲဖြစ်ခဲ့တယ်เนาะအလားတူပဲတက်မာနဲ့နေမြေမိုးကုတ်မြို့အရှေ့ပိုင်းเนาะရှေ့ပိုင်းမနေ့ကပေါ့เนาะမနေ့က18ရက်နေ့နနက်7:20မှာကြက်ချံနဲ့အမိုက်ပုံတွေကတဝိုက်မှာဒုစစ်ဆင်လာတဲ့ဒါကျမ်းဘတ်စစ်ကောင်စီနဲ့ကျွန်တော်တို့တောင်းတက်မလို့တိုက်ပွဲဖြစ်တဲ့လက်နက်ခဲအချို့တင်စီရရှိခဲ့တယ်ဒီကောင်တွေကတော့ချော့ပြေးရတာပါပဲเนาะနောက်တစ်ခါတက်မာနှစ်နေပြီးကြောင်မဲမြို့နယ်နောင်ပိန်လေးရွာနဲ့နေရင်ကအဲကြေးရွာအနီးမှာ9:40မှာစစ်ကူအင်အားဖြည့်တင်းလာတဲ့ကျမ်းဘတ်စစ်ကောင်စီနဲ့တောင်းတက်မလို့တိုက်ပွဲဖြစ်တယ်တိုက်ပွဲဖြစ်တဲ့နေရာကိုဒီကောင်တွေဂျက်ဖိုက်တာနဲ့ကျဲတယ်ပေါ့เนาะနောက်ကနောင်ချိုမြို့တွင်တဲခေါ်ရွာကိုအကြမ်းဖက်စစ်ကောင်စီက drone 3စီးနဲ့18လုံးပေါ့နော်လက်နက်ကြီးနဲ့4လုံးအရသာပြည်သူတွေကိုရွေကျက်ရှိရှိပြစ်ကတ်တိုက်ခိုက်ခဲ့တယ်ပေါ့နော်နောက်သူကအဲ့လိုလုံးပါပဲသူကကျွန်တော်တို့အရသာပြစ်မှတ်တွေကိုလုံးအဲ့လိုအရသာပြစ်မှတ်တွေကိုလုံးချင်းအားဖြင့်ဘယ်လိုအတန်တွေထွက်လာမလဲဆိုတာပါတီတယောက်ပြောထားတယ်နော်အဲ့ဒါလေးပြီးရင်ပြန်ဖွင့်ပြမှာနော်အဲ့လိုဖြစ်အောင်လုပ်တာပေါ့နော်အဲ့ပါတီပြောသလိုလုပ်တာပေါ့နော်အဲ့တော့အဲ့ဖာတီတို့ကဘာဖြစ်လဲကြောက်တာပေါ့ဗျာနောက်တစ်ခါရွှေဘုံမြို့နယ်ညောင်ကိုင်းရွာကနေကင်းဆောင်ထွက်လာတဲ့နော်ကင်းဆောင်မှုတော့ကင်းလှဲတာပေါ့ဗျာဟိုကျွန်တော်တို့ကင်းတို့ကင်းရှင်နေမှာပေါ့နော်အဲ့ကင်းလှဲတာပေါ့ထွက်လာတဲ့ကောင်တွေကိုတိုက်ခိုက်တာ၄ကောင်တက်သွားပါတယ်လက်နဲ့နှစ်လက်တင်းစီရမိပါတယ်ကျွန်တော်အလဲပိုင်းမှာနော်ပခုတ်ကူမြင်းချံရွှေဘုံကျွန်တော်စကိုင်းတိုင်းနော်အဲ့ဘက်ဒီမှာတောက်လျှောက်နော်ကျွန်တော်တို့တိုက်ပွဲတွေကကြိုကြားပြင်ဖြစ်နေရအောင်တိုက်ပွဲအကြီးကြီးတွေတော့မဟုတ်အဲ့မှာ3កောင်ရလိုက်4កောင်ရလိုက်5កောင်ရလိုက်အဲ့လိုမျိုးတွေဖြစ်နေတာရှိရယ်เนาะတိုက်ပွဲတွေကမငြိမ်ဘူးဟုတ်ကဲ့ပါဒါလေးကကျွန်တော်
Yasi cara terjun lagi bu, no? Susi bi, Yobi jawa. Alam eh, ini cina ya, tensa muka, lawa eh. Alamu, cikgu, yang ini mana kamera?